မ်းပြည်နယ်ရှေ့ပိုင်းမိုင်အောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာနခန်းမ၌ယနေ့နေ့ပိုင်းကရွေးကောက်ပွဲဆိုင်ရာလုပ်ငန်းစဉ်များနှင့်ပတ်သက်၍သိပညာပေးတောက်ရှို့ကိုကျင်းပရာမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲမှုရုံးမှဦးစီးအရာရှိဦးမိုးဝင်းကယခုလိုဆွေးနွေးခဲ့ပါရရှင်ကျွန်တော်တို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့လွှတ်တော်တည်တည်အတွက်ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲကို2025ခုနှစ်ဒီဇင်ဘာလ28ရက်မှာစတင်ကျင်းပမှာဖြစ်ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေမှကျွန်တော်တို့20ရက်8လ2025ရက်နေ့မှာကြီးညာချက်အမှတ်56 2025ဖြင့်လွှတ်တော်တည်တည်အတွက်ပါတီစုံဒီမိုကရေစီရွေးကောက်ပွဲအပိုင်း1မှာပါဝင်တဲ့မြို့နယ်တရားမြို့နယ်အားတတ်မှတ်ကြီးညာပြီးဖြစ်ပါတယ်။အလားတူ14ရက်9လ2025ရက်နေ့မှာကြီးညာချက်အမှတ်103/2025ဖြင့်ရွေးကောက်ပွဲများကျင်းပခြင်းမပြုမိလွှတ်တော်မဲဆန္ဒနယ်လိုက်မြို့နယ်တွေကိုလည်းထုတ်ပြန်ကြေညာထားပြီးဖြစ်ပါတယ်ကျွန်တော်တို့မိုင်အောင်မြို့နယ်အနေနဲ့ကတော့ကျင်းပမဲ့ရွေးကောက်ပွဲအနေနဲ့အပိုင်း1မှာပါဝင်တာဖြစ်ပါတယ်ကျွန်တော်ပထမချိန်မဲဆင်းများကတ်ထားကြေညာခြင်းကို20ရက်နေ့10လ2025ရက်နေ့အထိ9ရက်ထပ်မံတိုးမြင့်ပြီးတော့ကြေညာထားတာဖြစ်ပါတယ်ဒါကြောင့်မို့ရက်ကွက်ကြေးရွာအုပ်စုရွေးကောက်ပွဲကော်မရှင်ဘက်ကရုံးမှာကြေညာထားတဲ့မဲဆင်းမှာကိုယ့်ရဲ့နာမည်ပါမပါကိုလည်းတွားရောက်ကြည့်ရှုပေးဖို့တိုက်တွန်းလိုပါတယ်အကယ်၍မပါခဲ့ဘူးဆိုလို့ရှိရင်ကိုယ့်ရဲ့မိုင်းအောင်အိမ်အောင်စုအနေနဲ့ရှိထားပြီးသားဖြစ်ရင်တော့ပုံစံ3နဲ့ရှောက်ထားရမှာဖြစ်ပါတယ်အခြားမြို့နယ်ကနေမှရောက်ရှိနေထိုင်တဲ့သူအနည်းဆုံး6လရပောင်း180ပြည်ပြီးသားသူဖြစ်ရင်တော့ပုံစံ3ကကြီးနဲ့ရှောက်ထားရမှာဖြစ်ပါတယ်အဲ့တော့မဲဆင်မှာပါဝင်ပြီးတော့ကိုယ့်ရဲ့အချက်အလက်တွေမှားရင်းနေတယ်ဆိုလို့ရှိရင်လည်းပုံစံ4ကငယ်နဲ့ပြင်ဆင်ဖြည့်ဆွက်ရှောက်ထားလို့ရပါတယ်ကျွန်တော်တို့ကတ်ထားတဲ့မဲဆင်းမှာမပါဝင်သင့်တဲ့သူတွေပါနေတယ်လို့သိရရင်လည်းပုံစံ4နဲ့ကန့်ကွက်လို့ရပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့မြို့နယ်တွေမှာအခြားမြို့နယ်တွေကနေရောက်လာတဲ့ယာယီနေရဲ့စုခွာရတဲ့သူတွေကလည်းကိုယ့်ရဲ့မူရင်းမြို့နယ်မဲဆန္ဒနယ်ကိုမဲပေးဖို့အတွက်ကြိုတင်မဲလျှောက်ထားနိုင်ပါတယ်အဲ့ဒီလျှောက်ထားမဲ့ပုံစံ15ကြိုတင်မဲလျှောက်လာတွေကိုတော့ကျွန်တော်တို့မြို့နယ်ကော်မရှင်ဖွဲ့ခွဲရုံးမှာအခမဲ့ယူနိုင်ပြီးတော့18ရက်10လ2025ရက်နေ့နောက်ဆုံးထားလျှောက်ထားရမှာဖြစ်ပါတယ်ခင်ဗျာကျွန်မကတော့နန်စီပါမ